ကျွန်တော်ရဲ့ Christmas movie review week ကဆက်လက်ရှိနေဆဲပါအခုတစ်ခါ review ပေးမယ့်ကားကတော့ fantasy နဲ့ horror ပေါင်းစပ်ထားတဲ့စကားလေးတစ်ကားကိုရွေးချယ်ထားပါတယ်ဒီကားကတော့ horror လို့ဆိုပေမဲ့အရင်ကြောက်မှုမကောင်းပေမဲ့လို့သူ့ရဲ့ပုံစံကသူ့ရဲ့တန်ရုံတွေနဲ့အနိုင်ငယ်ဓာတ်ဖြစ်အောင်ရိုက်ထားတဲ့ပုံစံအရောမှိုက်ပါတယ်ဇလန်းပုံစံလေးကလည်းရိုးပေမဲ့လို့နည်းနည်းလေးထူးခြားတယ်လို့ဆိုလို့ရပါတယ် Christmas theme နဲ့လည်းညီအောင်လို့ဇလန်းနဲ့ချိန်ကပ်ပြီးတော့ရိုက်ထားတာကိုလည်းတွေ့ရပါတယ်ဒီကားတို့တုံးထားတဲ့ playlist မှာဆိုလို့ရှိရင်လည်းစကားရီတော်တော်များများမှာကြားနေကြ playlist မျိုးမဟုတ်ဘဲနဲ့တိမ်မတုံးကြတဲ့ Christmas တခြင်းတွေကိုထည့်တုံးထားတာကိုတွေ့ရပါတယ်။ Overall ခြုံပြောရမယ်ဆိုလို့ရှိရင်တော့ Twitter တိုင်းရောအခန်းတွေပါပဲမဲ့လို့တိတ်ချောက်ဖို့မကောင်းဘဲနဲ့ဇလန်းပုံစံကထူးခြားပြီးတော့ကွဲထွက်နေရကြောင်းအသင်ဆန်းကြိုက်သူတွေအတွက်တော့အမီးဆန်းတင်တဲ့စကားတစ်ခါပါ။ဒီကားတော့ IMDb မှာ rating 5.0 တိရထားပါမယ်။ကျွန်တော်ကတော့ rating 4.8 လောက်တိပဲပေးပါမယ်။ဇလန်းရှင်ကတော့ဘေရုတ်မိသားစုကအမေရိကနေပြီးတော့ဥလိတေဆုံးသွားလို့အမွေရထားတဲ့နော်ဝေးကအိမ်ကိုပြောင်းလာခဲ့ပါတယ်။အိမ်ကအခြားအိမ်တွေနဲ့အလုံးဝေးပြီးတော့အနားမှာတင်းကုတ်တစ်ခုသာရှိပါတယ်။ဘေရီရဲ့သားဖြစ်သူလူကတ်စ်ကအိမ်ကိုရောက်ရောက်ချင်းမှာပဲတင်းကုတ်ထဲကထူးဆန်းတဲ့အရာတစ်ခုကိုမြင်လိုက်ပါတယ်။နောက်ရသူတို့မိသားစုမျိုးရဲကိုရှောင်လေတဲ့အချိန်မှာတော့လူကတ်စ်ကပြားရဲတစ်ခုကပိုင်ရှင်နဲ့တွေ့ပြီးတော့အဲ့ဒီထီသားရဲ့တင်းကုတ်ဆောင်မြတ်တငယ်အကြောင်းကိုသိရှိလာခဲ့ရပါတယ်။လူကတ်တီလာခဲ့တဲ့တင်းကုတ်ဆောင်လက်တငယ်ကသူအဲ့ဒီအိမ်ကိုဆောက်ရောက်တဲ့နေရာတွေ့ခဲ့တဲ့အရာများဖြစ်နေမလားတခြားဘလို့အရာတွေနဲ့လူကတ်တို့မိသားစုရင်ဆိုင်အောင်မလဲဆိုတာကိုကြည့်ရမှာပါ